ဝန်းကျင်ရပေးတဲ့ဘဝအခြေအနေဆိုတာလူတိုင်းမှာရှိကြတယ်ဗျာ။တချို့လူတွေအတွက်ကျတော့သူတို့ဘဝအနာဂတ်သူတို့ဘဝရဲ့မျှော်လင့်ချက်တွေကိုအကောင့်ထဲပေါ်ဖို့အစဉ်အသင့်ရှိနေတကြတယ်။ဒါမဲ့အခုပန်းရောက်တဲ့ကလေးတွေရဲ့ဘဝအနာဂတ်သူတို့ရဲ့မျှော်လင့်ချက်တွေသူတို့ရဲ့ဘဝတွေအတွက်ကျတော့သူတို့ရဲ့ပတ်ဝန်းကျင်ကလွယ်လင်းတကူမဖန်တီးပေးနိုင်ဗျာ။အဲ့လိုမဖန်တီးပေးနိုင်တဲ့အပြင်သူတို့ပိုင်ဆိုင်တဲ့24နာရီတောင်မှသူတို့ဘဝအတွက်ဆိုရထက်သူတို့မိသားစုအတွက်ပြန်ပြီးအသုံးချပေးနေရတယ်။သူတို့ဘဝရည်တည်သူတို့မိသားစုနှိမ့်စင်ဖြတ်တန်းနေရတဲ့ရှင်တန်းကြီးအတွက်သူတို့ရဲ့24နာရီကိုအသုံးချနေကြရတယ်။အဲ့အတွက်ကြောင့်ဒီပန်းရောင်းတဲ့ကလေးတွေရဲ့ဘဝကိုကျွန်တော်သိချင်လာတယ်။အဲ့အတွက်ကြောင့်ပဲသူတို့စီကိုသွားပြီးတော့ကျွန်တော်မေးကြည့်ခဲ့တယ်။ကျွန်တော်မေးကြည့်တဲ့အခါမှာကျွန်တော်ထင်ထားတာထက်ပိုပြီးတော့သူတို့ရဲ့ချစ်စရာကောင်းတဲ့ပုံစံလေးတွေသူတို့ရဲ့ရင်ထဲမှာရှိတဲ့မျောလင့်ချက်တွေသူတို့ဖြစ်ချင်တဲ့အိမ်မက်တွေအဲ့ဒါတွေအားလုံးကျွန်တော်သိခွင့်ရခဲ့ရတယ်3ယောက်ကမတူဘူးပေါ့နေရသူရဲ့ဘာလားပဲလားငါတင်နေချင်းကျန်နေရဟို81မှာအများကြီးငါရောက်လာပြီမိရပါလို့တာမြောင်ညီမနဲ့အိမ်မှာတာပြရလဲဒီမှာတာအမအောင်ကဆက်ဝင်ကြီးကြီးတယောက်ရယ်6ယောက်ဟိုတာ6ယောက်လူကြီးကြောင်လို့6ယောက်တာတော့နည်းနည်းကြီးတယ်ကိုဘူးပစံကြောင်အိမ်အောင်ကိုအမေကပြင်ပေးတယ်ဒါကျန်တဲ့လူတွေကသူပြေးစားမှာဘာတာတို့ကြတော့အဲမိမိကငိုကိုပြန်ပေးတာတနေ့ဘယ်လောက်ပြီအဲ့ဒါတော့တစ်ခါခေါင်းရတယ်ဟုတ်လားကြောက်တတ်တယ်လားအုံးတန်းဟာအုံးတန်းအတက်ကောင်နေနေတယ်ဟုတ်ကဲ့အဲဒီကျောင်းနေရာတတိယရှိတာပေါ့အဲနဲ့လာရနားရဟိုကုန်းလုံးစုပြီးလာကြအနည်းရောက်လို့ကြီးပေါ့ကမှာလူကြီးနဲ့သူမှကိုယ်ခရီးရှိရအဲ့ဒါကားတစီးတဲ့စုလာကြဒီလာလာဖို့လည်းဒီစီးပဲပြန်ပုတ်ချွားလည်းဒီဘက်ရောပေါ့ဘာအကြောအဲ့မှာပဲကြာပေါ့ကိုမခေါမလာဘူးအဲ့နားရက်ခေါ်ရှိလားရှိရှိနားရက်ဒီနားအဲ့နှစ်ဘက်တစ်ခါနားရက်မြေမြောကမိမိကဘယ်သွားကျင်လဲမြောက်ဦးတဲ့နေရာတိတ်ဆိုင်ကတက်တက်အတိတ်ဆိုင်ကရုပ်ရှင်လေးကြီးပါငါရောက်ဘူးလားအဲ့ဒါတိတ်ဆိုင်ရောက်ဘူးကျွန်တော်ရောက်ဘူးအဲ့ဒါလေးပြောသူတို့ဆယ်ယောက်လုံးစာကွာဥကအဲ့ဒီနေ့ပန်းရောက်တဲ့အမျက်ကိုပေးပြီးသူတို့အနေနဲ့ဆယ်ယောက်နဲ့ဒီလျှောက်သွားမယ်ဆိုအော်ဟိုနေကဦးနေကကိုင်းနေမင်းနဲ့စုံလိုက်ကြသေးလားဆုံးလေသမီးနဲ့တော့တော့လုံးစားမဆုံးဘူးလားဟုတ်သမီးရဲ့သူရဲ့အဖွဲတယောက်တော့အန်တီနာမေကနေစားပါဟိုလေသားသားမေးတာကိုပြင်လဲအန်တီကလည်းအန်တီနာမေကဟေးလာသူနာမေထူးရထူးစားနဲ့ဟေးလာထီထီလာအော်ထီထီလာဆိုရီတာနဲ့ရောဟေးလာနာမေကတော့လောကလမ်းပဲထီလာထီထီလာအသက်ဘယ်လောက်ရှိပါလဲ38ကိုနေ။ဟော။ကိုနေ။ဟိုတူရင်းနဲ့ပြောရဆိုတော့38ဖြစ်သွား။ကိုနေ။ဟာလား။အော်ကျောင်းနေလား။နေ။နေလား။ဟာလား။ဘယ်နှတန်းရောက်ဝိုင်း။တကယ်။နာကယ်။ဆယ်ရောင်းမွန်ပါပါလောက်ချင်တယ်။ဆောက်ပရိပသနီဆိုသူတို့ဟာလေးတွင်းရတာပေါ့အနေမပြီးဘော့ပန်းရောင်းနေရဲ့ဓမ္မသူတို့အမေကညီမတုံးလို့ရတယ်အဲ့ဒါရက်ပူရက်ပူတောင်းသွားတယ်တရခဏနေကပူတောင်းသွားတယ်ဟာသူရဲ့ပုံက1000ပဲရတယ်သူရဲ့ပုံက3000ပဲရတယ်အခုကြောင်းကဖြစ်လေဆိုရေမိုးဆိုပြီးတိုင်ပန်းရောင်းတော့နာမေအမေဟာကြည့်လိုက်ကြည့်လိုက်ပါပြီချင်းကြည့်လိုက်ပါပြီချင်းပညာတည်းကြီးပြီအာကောင်းတယ်ပညာတက်ကြီးဖြစ်ပြီးပါလို့ချင်းဟမ်
ဥမာကွာဟိုပညာပညာတတိဖြစ်ပွားလို့ရှိရင်အတပါလို့ရှိရင်မိဘလို့ရှိမိဘလို့ရှိမှာဥမာဝါသနာပါပါလေဝါသနာပါကြီးလိုက်ဝါသနာပါပါ